ရှင်းလက်ဆယ်မျိုးမှာဆောင်းဆလွယ်ကိုဂွင်ရှိုးပြတာမှာဖြစ်ပါတယ်ဆောင်းဆလွယ်ကိုရှင်းလုံးထိချက်ဖြင့်ခါးစားပြသမှာဖြစ်ပါတယ်ဆောင်းဆလွယ်ရဲ့ဘွယ်လန်းထွက်လန်းအချိနင်းခွက်နဲ့ခွင်းလန်းနောက်တတိပြုရမယ့်ချက်လေးသိကြပါတယ်ဆွန်းနေပိုင်းဆောင်းဆလွယ်ရတော့ဝင်းလန်းဒီပခုံးထမ်းရမလို့ဒီပခုံးလုတ်ခတ်မှာလုတ်ခဲ့ရတယ်အောင်လေဒီလုပ်ခုံးထမ်းလို့မရဘူးခုံးထမ်းလိုက်တော့ဆလွယ်ဖြစ်သွားမယ်အဲ့တော့ခုံးကိုလွတ်လွတ်ရမယ်အဲ့တော့အောင်လေခတ်မယ်ဆိုရင်ညာဆောင်ဆက်ခတ်မယ်ဆိုရင်ဘယ်ဘယ်လျှောက်ဒီရှေ့တစ်ခွနင်းနိုင်မယ်ပခုံးခါခုံးလုံးမဲ့ခါဥဖြဲ့ဝင်မယ်ချင်းဥမှာသမျက်တိတိချင်းနဲ့ခတ်အဲ့မှာကျွန်တော်ပေါ့ဒီအရှိကိုလေဒီလိုဘေးကိုမဝင်မဲ့အရှိကိုဝင်နေတာပေါ့အဲ့ဒါကိုလိုက်ပြီးတော့ဟောကျွန်တော်ကနင်းခတ်လို့ရလားကြောပြတ်မဟုတ်ပဲနေပေါ့ဒါဆိုရင်ရှေ့ချင်းကိုဒီလိုနင်းနင်းမယ်လုထက်မယ်ဆိုရင်မရဘူးရှေ့ချင်းကိုကတ်မယ်ပေါ့ဒီခါမှာဖြတ်ဖြတ်ဖြတ်ဝင်ချင်းကိုခတ်ရ